1383ခုနှစ်ဝါဆိုလပြည့်ကျော်17ရက်2011ခုနှစ်ဇူလိုင်လ26ရက်နေ့ညတွင်ဘိုးမျိုးဓမ္မဒုတာတော်ရသာသနာရေးသား၌ဒုတိယကျင်းဝါထွင်း3လတရားကျင့်3ကြာရ၌ဟောကြားအပ်သောမစ္စည်းမနေကေဘယဘေဒဝသုတ်တံကြောက်ရွံ့ခြင်းမှကင်းဝေးရန်တရားတော်လို့ကြောက်တရားတွေကိုဖယ်ရှားနိုင်ဖို့အတွက်မြတ်စွာဘုရားကိုသံဃုသောနိမြည်ရှိတဲ့ပုံနာမိမြန်လျှောက်ထားလို့ဗုဒ္ဓဖြစ်ကြတဲ့တုတ်တန်တရားတစ်ပုဒ်ကိုဟောကြားနာကြမယ်ရှေးဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိနီယာသုံးလောကထထာသဗ္ဗညုမြတ်စွာဘုရားကိုနမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြားရအောင်နမောတတသေဝါအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနတ်မင်းမြမမင်းတို့ဤဝစင်ကိုယောပူဇော်သူကိုခန္တော်မူတိုက်ပါပိထသောအရဟတော1500ကိလေသာမဝေကွာတော်မူတတ်ပါပိထသောအရဟတော်စိတ်ကိုရာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပိထသောအရဟတောကိလေသာမံသဘုံညာကိုအောင်တော်မူနိုင်တော်မူတတ်ပါ၏ထသောအရဟတောတန္တရာစေကံကွက်တို့ကိုပေဖြဲ့ခုတ်တွင်သုတ်တင်တော်မူတတ်ပါ၏ထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားအမှန်ကိုဆရာမကူတရားဘုညာဖြစ်ထိုးတွင်၍တည်မြင်တော်မူတတ်ပါ၏ထသောတသဘဂဝတော်ဣတရိယဓမ္မยัตตาตีรีกามาปยัตตามีบုံ6ลีนิปิสงโนมุตโตโทมัสสวาพยาอานโมนมามิสิขโขบาอิยิมยังနမောနမာမိကိုနှုတ်နှလုံးသုံးပါပြောင်းပြော့မန်ကိုလျော့၍ကတော့ယူချူလက်ဆုံမူကရှေခိုးပါဤရှင်ဖျားအလုံးဖျားရှင်ကိုရှေခိုးဆိုပါ
พยะปิระวะตุฏฐังกะจ้อยย่อไถ่ลั่นจินเนี่ยตะไส่เนี่ยพุทธะเยหอจาจิตသာဝတိပြည်စေတဝန်ကျောင်းနိုင်မှာဘုရားရှင်တရင်သုံးတဲ့အချိန်သာနုသောဏီလို့အမည်ရတဲ့ပုဏ္ဏာကျောင်းတော်ရောက်လာပြီးတော့မြတ်စွာဘုရားကိုလျှောက်တယ်ရှင်ဂေါရမတဲ့အရှင်ဘုရားသည်မိမိကိုရည်မှန်းယဟန်ပြုလာကြတဲ့မျိုးကောင်းသားတို့ရဲ့ရှေ့သွာကောင်းဆောင်ဖြစ်ပါလေဘုရားမြတ်စွာဘုရားသည်မြို့ကောင်းသားများရဲ့ရှိသွားကောင်းဆောင်တယောက်မြတ်စွာဘုရားကျင့်တဲ့အတိုင်သူ့လိုက်ကျင့်ဖို့အတူယူပြီးတော့ကျင့်ဖို့သာသနာ့ဘုံတွင်ကိုရောက်လာကြတဲ့မြို့ကောင်းသားများရဲ့ကောင်းဆောင်သည်မြတ်စွာဘုရားပါလို့သာလုသောဏီပုံနာကတိမှတ်ပြုပြီးတော့လျှောက်တယ်။ရှေသွားကောင်းဆောင်ဖြစ်သလိုနီးပေလမ်းပြပြုနေသူလည်းဖြစ်ပါလေမြတ်စွာဘုရား။အမျိုးကောင်းသားများမျိုးကောင်းသမီးများပေါ့တရားဓမ္မကျင့်ကြံအားထုတ်ခြင်းနဲ့တတော်ကောင်းတို့မြတ်ရှင်ကိုရောင်မြတ်ကြီးသည်နီးပေလမ်းပြပြုတယ်ဘုန်းကြီးတို့ယောဂီများကြင့်ကြံနေတာလေးပဲဘသူပေးတဲ့နည်းလဲဘုရားပေးတဲ့နည်းပဲရှေ့ရှေ့ကသူတော်ကောင်းတွေကြင့်ကြံပွားများအားထုတ်တာလေမြတ်စွာဘုရားပေးတဲ့နည်းပဲနည်းလမ်းပြသူလည်းဖြစ်ပါတယ်ဗျာတဲ့အဲ့ဒီလိုကြင့်ကြံအားထုတ်သူတို့သည်မြတ်စွာဘုရားကိုအတူယူကကြင့်ကြံနေကြပါလေဗျာဘုရားကိုအတူယူပြီးတော့ကြင့်နေပေါ့မြတ်စွာဘုရားရှင်ဘယ်လိုကြင့်သလဲဘုရားပြန်ဟောတဲ့တရားဓမ္မတွေကလည်းပဲတဆင့်ဇကတဆင့်နားနဲ့ကြားဘူးတာမဟုတ်ဘူးကြားဘူးတာတွေပြန်ဟောနေတာလည်းမဟုတ်ဘူးဇာအစင်ဆက်ဟောခဲ့လို့သိရလို့ဟောတာမျိုးလည်းမဟုတ်ဘူးကိုယ်တိုင်သိပြီးတော့ကိုယ်တိုင်မြင်ပြီးတော့ဟောတဲ့တရားကိုယ်တွင်ကြင့်ကြံခဲ့တဲ့တရားဖြစ်ခြင်းကြောင့်ဒီတရားဓမ္မကိုကြင့်ကြံအားထုတ်သူတို့ကလည်းပဲမြတ်စွာဘုရားကြင့်သလိုကြင့်ရတယ်မြတ်စွာဘုရားနေသလိုနေရတယ်ပေါ့ဥပမာဖြင့်အလောင်းတော်ဘုရားတော်ကဘလို့ကြင့်ခဲ့သလဲဘလို့ကြိုးစားခဲ့သလဲဘုရားဖြစ်ခန္ဒီအချိန်ခါမှာဘလို့နှလုံးသွင်းခဲ့သလဲဒါတွေအကုန်လုံးသိရှိပြီးတော့မှနားလေပြီးတော့မှအတူယူပြီးတော့ကြင့်ကြရတယ်။ဇာနုသောဏိပုဏ္ဏာတဲ့သင်ပြောတဲ့စကားမှန်ပါလေ။ငါဘုရားရှင်ဒီငါကိုယဉ်မှန်းယဟန်ပြုလာကြတဲ့မြို့ကောင်းသားတို့ရဲ့ရှေ့သွားကောင်းဆောင်လေးဖြစ်ပါတယ်။နီးပေလမ်းပြပြုသူလည်းဖြစ်ပါတယ်။အဲ့ဒီမြို့ကောင်းသားတို့ဒီငါကိုအတူလိုက်ကြင့်ကြံနေကြတယ်ဆိုတာလေအမှန်ပါပဲ။ဒီတော့ပုံသားကြီးကသူသိကျင်တာကိုဘုရားရှင်ကိုလျှောက်တယ်။ရှင်ဂေါတမတဲ့အဲ့လိုဆိုလို့ရှိရင်တပည့်တော်မေးလျှောက်ခြင်းပါတယ်ဗျာတဲ့ဒေါသွန်တောင်ပြားမှာတည်နေတဲ့ကျောင်းသင်ငန်းများမှာဝင်ရောက်နေထိုင်ဖို့အမတမခက်လာပါတယ်ဗျာလူသူကင်းစိတ်စွာနေခြင်းသည်ကဲကဲလာပါလေဗျာပုံမရှိတကိုယ်တည်းနေရာချင်း၌ပျော်မွေ့ဖို့ဆိုတာလေခက်ခဲပါလေဗျာအဲ့ဒီတောတောင်တို့သည်တည်ငြိမ်မှုမရှိတဲ့ယဟန်ရဲ့စိတ်ကိုခြောက်ချားစေနိုင်ပါလေဗျာကဗျာရှင်ကိုရောင်မြတ်ကြီးနေသလိုနေရတယ်ဘုရားရှင်ကိုရောင်မြတ်ကြီးကျင့်သလိုကျင့်ရတယ်ဆိုတော့မြတ်စွာဘုရားဘလို့နေသလဲပဲနေရာနေသလဲလို့ကြည့်ပေါ့ဘုရားရှင်ကိုရောင်မြတ်ကြီးသရင်သုံးတဲ့နေရာတရားဓမ္မကျင့်တဲ့နေရာသည်တောစွန်တောင်ဖြာနော်တောထဲမှာကျင့်တယ်တရားကျင့်တော့ဘယ်မှာကျင့်
ပဲလူသားသူသားနေကင်းဝေးတဲ့နေရာလူသူကင်းစိတ်တဲ့နေရာဆိုတာတောတဲ့တောင်လေးပေါ့ရှင်ဘုရားတဲ့ပြောရမယ်ဆိုလို့ရှိရင်အဲ့ဒီတောစွန်တောင်ဖျားမှာဝင်ရောက်နေထိုင်ဖို့ဆိုတာခက်ပါလေလူသူကင်းစိတ်တဲ့နေရာမှာနေဖို့ဆိုတာလည်းပဲခက်ခဲပါလေဘုရားဘုန်းကြီးတို့လူဆိုတာလူနဲ့ပျော်တယ်ပေါ့ပေါင်းနဲ့တင်းနဲ့ပျော်မွေ့ဘယ်သူမှမရှိပဲနဲ့တယောက်တည်းတဦးတည်းနေရမယ်ဆိုလို့ရှိရင်ပျော်ဖို့လွယ်ရဲ့လားမလွယ်ဘူးဘယ်သူမှမရှိတဲ့နေရာမှာတယောက်တည်းနေရဲဖို့ဆိုတာကောလွယ်လားနေနိုင်ဖို့ဆိုတာကောလွယ်လားဒါပေမဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကနေတယ်တရားကျင့်တဲ့အချိန်တုန်းကလည်းကြည့်ဘုရားဖြစ်ကနေအချိန်ကတုန်းကလည်းကြည့်အဖော်နဲ့နေတာလားတပါးတည်းနေတာကဲမြို့ပေါ်နေတာလားတောကျောင်းနေတာအဲတောအုပ်ထဲမှာတောအစွန်ဖျားမှာလူသူကင်းစိတ်တဲ့နေရာမှာနေပါသေးမြတ်စွာဘုရားရှောက်ထားမယ်ဆိုရင်လည်းအဖို့မရှိပဲတကူတဲ့နေရာချင်းကလည်းပျော်မွေးဖို့ဆိုတာခင်းရင်ပါလေမြတ်စွာဘုရားကဲကိုတယောက်သေးနေတယောက်သေးကြည့်နေဖို့ဆိုတာလေခင်းရင်နေလွယ်ရဲ့လားကဲယောဂီတွေတယောက်ထဲနေခြင်းလားအဖို့နဲ့နေခြင်းလားကဲပြောသမအောင်ဘယ်လိုနေခြင်းတယောက်ထဲနေနိုင်လားအဖို့နဲ့မှနေနိုင်လားတယောက်ထဲနေနိုင်ရင်ဖျားကျင့်သလိုကျင့်တာပဲခုနကပုံနာပြောခဲ့ပြီးသားတော့အခုတရားဓမ္မကျင့်တဲ့သူတွေသည်ဖျားရှင်ကိုအတုလိုက်ခါကျင့်နေမြတ်စွာဘုရားကလည်းပဲဝန်ခံထားတယ်ဟုတ်တယ်ငါကြည့်သလိုကိုကြင်ရမယ်ငါကြည့်သလိုကိုကြင်ရတယ်လို့ပြောတယ်အခုဘလို့နေတော့တောစွန်တောင်ဖျားမှာလေနေတယ်တပါးတည်းလေနေတယ်လူတန်းသူတန်းကင်းဝေးရာမှာလေနေတယ်အဖို့မမီတယောက်ထီထီနေဖို့ဆိုတာလေခင်းရင်ပါတယ်ဖျားစိတ်ငြိမ်ရအယတောတောင်ရဆိုတာဒီတည်ငြိမ်မှုမရှိတဲ့ယဟန်ရဲ့စိတ်ကို၆ချာစေနိုင်ပါれမြတ်စွာဘုရားအစိမ့်ငင်တဲ့နေရာမှာနေတယ်ဆိုတာကောင်းတယ်ကောင်းတယ်လို့ဒါပြောပေမဲ့လို့နေခြင်းမရှိတဲ့သူစိတ်မတည်ငြိမ်တဲ့သူနေဖို့လွယ်လားဟောပုံသားကြီးကပြောနေတာမြတ်စွာဘုရားနေပုံထိုင်ပုံကိုကြည့်ပြီးတော့သူမှန်းနေတာပေါ့ဟုတ်တယ်တဲ့ပုံသားကြီးမှန်းနေငါဘုရားရှင်ကိုတော်မြတ်ကြီးသည်လည်းသစ္စာ၄ပါးကိုထိုးထွင်းမသိမီဘုရားလောင်ဖြစ်စဉ်ကသင်ကဲ့သို့ပင်စဉ်းစားကဲပါလေအလောင်းတော်တရားဓမ္မကျင့်တဲ့အချိန်ဘုရားမဖြစ်ခင်တော့ကဒီပုံနာကြီးစဉ်းစားသလိုပဲစဉ်းစားတယ်တော်တဲ့နေဖို့မလွယ်ဘူးတယောက်တည်းနေဖို့မလွယ်ဘူးတကူတည်းနေဖို့မလွယ်ဘူးဖော်မရှိပဲနဲ့နေဖို့မလွယ်ဘူးလို့စဉ်းစားခဲ့ပါလေဒါပေမဲ့လို့ကိုယ်နှုတ်စိတ်ဖြစ်စင်ကြဲသောသူအသက်မွေးဝမ်းကြောင်းစင်ကြဲသောသူထိုသူတို့သည်ကြောင်ရွံ့ခြင်းကရဲတင်းစွာနေနိုင်ကြပါလေကိုနှုတ်စိတ်မစင်ကြဲတဲ့သူအသက်မွေးဝမ်းကြောင်းမစင်ကြဲတဲ့သူတို့သည်ကြောင်လန်းခြင်းကိုဖိတ်ခေါ်သလိုဖြစ်နေကြတယ်ကြောင်ရွံ့တုန်လှုပ်နေကြတယ်အဲ့ဒီမှာအဲဒီဆိုကျင်နာကကြောက်သူနဲ့မကြောက်သူပေါ့နော်ကြောက်တတ်တဲ့သူနဲ့မကြောက်တတ်တဲ့သူဘသူတွေကကြောက်တတ်တာလဲဘသူတွေကမကြောက်တလဲကိုနှုတ်စိတ်အပြစ်ကင်းတန့်ရှင်းစင်ကြယ်တဲ့သူတွေသည်မကြောက်တဲ့သူကိုနှုတ်စိတ်အပြစ်မကင်းမတန့်ရှင်းတဲ့သူတွေသည်ကြောက်တဲ့သူဘာလို့ကြောက်နေတာလဲလို့ဓမ္မအဖြေဖျားရှင်ပြီးတယ်နော်ကိုနှုတ်စိတ်မတန့်ရှင်းရင်လည်းပဲကြောက်ရွံ့ခြင်းကိုဖိတ်ခေါ်သလိုဖြစ်နေတယ်ကိုယ့်ရဲ့ကိုယ်မူယာနှုတ်မူယာစိတ်ကြံစီတွေကမကောင်းတာတွေတွေးတော်ကြံစီနေတယ်မဟုတ်တာတွေတွေးနေတယ်မကောင်းတာတွေလုပ်နေတယ်မဟုတ်တာတွေလုပ်နေတယ်ဆိုလို့ရှိရင်ဒီလိုသည်သူစိတ်ကကိုကြောက်ချာတုံလှုပ်နေတဲ့အတွက်ကြောင့်မို့လို့ကြောက်တတ်သူဖြစ်သွားတယ်။နော်ကိုနှုတ်စိတ်
မစင်ကြဲတဲ့သူသံမွေးဝါကြောင့်မစင်ကြဲတဲ့သူကိုနှုတ်စိတ်တယ်မကဘူးနောက်တစ်ချက်ကသံမွေးဝါကြောင့်ကဲလူလူမှန်သမျှသတ္တဝါမှန်သမျှအသက်ရှင်ရရှင်ကြောင့်အသက်ရှင်ရရှင်ကြောင့်သံမွေးဝါကြောင့်နေမလောက်ရဘူးလားအဲ့ဒီအသံမွေးဝါကြောင့်မှုပြုတ်တဲ့အခါမှာလေးပဲစင်ကြဲတဲ့သူမစင်ကြဲတဲ့သူမရှိဘူးလားဘသူကကြောက်တော့မစင်ကြဲတဲ့သူကကြောက်တယ်စင်ကြဲတဲ့သူကမကြောက်ဘူးဘုန်းသားကြီးငါသီးတဲ့ကိုနှုတ်စိတ်လဲတန်ရှင်းနေပါပြီအတမွေးဝင်းမွေးခြင်းလဲစင်ကြဲတန်ရှင်းပါလေဒါကြောင့်မလို့တဲ့တောစွန်တောင်ပြားမှာတပါးတဲ့နေပင်မယ်လို့တယောက်တည်းနေပင်မယ်လို့ငါမကြောက်ပါဘူးတဲ့ပုံနာကြီးကမြတ်စွာဘုရားရှင်ရဲ့အစာသူကကြောက်နေတာဖျားနေတဲ့နေရာသည်လူသူလေးပါးမရှိတဲ့နေရာအဖို့မရှိတဲ့နေရာတောနဲ့ကြီးတဲ့တော့အစွန်ဖျားတဲ့ပွားဖို့လာဖို့ခင်းရင်တဲ့နေရာနေဖို့ထိုင်ဖို့ခက်တဲ့နေရာတွေမှာနေတာမြင်တော့မကြောက်ဘူးလားမကြောက်ဘူးလားဆိုပြီးတော့သူမေးခြင်းတဲ့သဘောပဲ။တော့မြတ်စွာဘုရားကပြန်ဖြေလိုက်တဲ့ကြောက်တတ်သူသည်ကိုနှုတ်စိတ်မတန့်ရှင်းမစင်ကြဲလို့ကြောက်တာမကြောက်တဲ့သူကကိုနှုတ်စိတ်တန်ရှင်းစင်ကြဲလို့မကြောက်တာတဲ့အဲ့တော့တီလန့်ရှိသူသည်မကြောက်ဘူးပေါ့ဘာအကူရမှာကယဟန်နေဘုန်းကြီးတို့တောတဲ့နေကြတယ်တောတဲ့နေကြတယ်ဆိုတာသည်ဘာအကူနေတာကိုယ့်ရဲ့ကိုနှုတ်စိတ်ကတန်ရှင်းစင်ကြဲနေရင်မကြောက်ဘူးကိုယ်နှုတ်စိတ်ကမတန်ရှင်းဘူးသီလမလုံခြုံဘူးဆိုလို့ရှိရင်မနေရဘူးဟောဒီသဘောမျိုးဒီသုတ်တံမှာဘုရားရှင်ကကြောက်ရွံ့ခြင်းနဲ့မကြောက်ရွံ့ခြင်းကြောက်လန့်ကြောင်းနဲ့မကြောက်လန့်ကြောင်းထင်ရှားဖို့အတွက်ကိုဘာမိတ်ကြလဲဆိုတော့ပုံနာကြီးတဲ့အဘိဇာအာကြည်ရဲ့ကာမဂုဏ်တို့၌တက်မဲ့မှုလွန်ကဲသူသည်ကာမဂုဏ်တို့မှာတမဲမှုလွန်ကဲတဲ့သူသည်ကြောက်ရွံ့ထိတ်လန့်နေတတ်တယ်မှတ်ထားဘာလို့ကြောက်သလဲတစ်ချက်ဘယ်သူတွေကြောက်သလဲပေါ့ကာမဂုဏ်အဘိဓါအာကြီး၍ကာမဂုဏ်တွေမှာတမဲမှုလွန်ကဲတဲ့သူကြောက်တယ်လို့လည်းပြောလို့ရှိရင်လောဘအာကြီးတဲ့သူကြောက်တယ်ပေါ့ဟုတ်ပြီလားပါအကြီးတော့လောဘအကြီးတဲ့တက်မဲ့မှုများတယ်နောက်ဆုံးပါကိုသူပြန်တက်မဲ့တော့သူခန္ဓာကိုယ်သူအသက်ကိုယ်တော်မှသူတော့တက်မဲ့မှုများတယ်သေမာကိုသိကြောက်နေတယ်ပေါ့တက်မဲ့မှုများတဲ့သူဒီကာမဂုဏ်တွေကိုတက်မဲ့မှုများရင်လည်းပဲကြောက်ရွံ့တုန်လှုပ်တာပဲကိုနဲ့အသက်ကိုယ်တက်မဲ့မှုများရင်လည်းကြောက်ရွံ့တုန်လှုပ်တာကျောင်းဘုန်းကြီးတို့ပရိက္ခံပြုတဲ့အချိန်ခါမှာခန္ဓာကိုယ်နဲ့အသက်ကိုမြတ်စွာဘုရားကိုစွန့်လွတ်လူတန်းလိုက်တယ်ဒီကိုယ်ဒီခန္ဓာဒီအသက်သည်ကိုယ်မပိုင်ဘူးယောဂီတွေရဲ့ခန္ဓာကိုယ်နဲ့အသက်ဘယ်သူလူတန်းကိုယ်ပိုင်တာဟုတ်ရဲ့လားကဲအဲ့ဒါဘာအတွက်တုန်းတက်မဲ့မှုနည်းသွားကဲဒီတော့တက်မဲ့မှုနည်းသွားပြီဆိုလို့ရှိရင်မကြောက်တော့ဘူးဗောခန္ဓာကိုယ်တစုံတစ်ခုဖြစ်မှလည်းပဲမကြောက်တော့ဘူးအသက်အန္တရာယ်တစုံတစ်ခုကြုံမှလည်းမကြောက်တော့ကိုမပိုင်ဘူးဆိုလို့ရှိရင်ဘုန်းကြီးတို့ကြောက်ရွံ့ခြင်းနဲတာပဲကိုပိုင်နေတယ်ကိုဟာငါဟာဆိုလို့ရှိရင်တော့ဖြစ်ဘာဖြစ်မလို့ကြောက်ရွံ့ခြင်းများမှာဘုံနာငါသည်ဘိဇာအာကြီး၍ကာမဂုဏ်တို့၌လွန်ကဲမှုရှိသူလည်းမဟုတ်ပါကဲမြတ်စွာဘုရားဘိဇာတွေပယ်သားတယ်လောဘတွေပယ်သားတယ်ကာမဂုဏ်တက်မဲ့မှုတွေပယ်သားတယ်ဘုံနာငါသည်အဘိဇာကင်းပြီးတဲ့သူဖြစ်ပါတယ်ဘာကင်းတော့ကဲအဘိဇာဆိုတာလွန်ကဲတဲ့လောကလောဘအဘိဣဿာဣဿာဆိုတာအလိုပဲအဘိဆိုတာကလွန်ကဲကဲအဘိဇာလွန်ကဲတဲ့လူအင်ဆန္ဒလွန်ကဲတဲ့နှစ်သက်မှုလွန်ကဲတဲ့တမန်မှု
လောကရဲ့လူချင်းမှုရှိနေရင်ကြောက်တယ်တဲ့ငါဖျားရှင်ကိုရောမြတ်ကြီးကအဲ့ဒီအဘိဇာကိုပယ်ထားပြီးပါပြီဘာလို့ထားကဲဘိဇာကြီးတဲ့သူကြောက်တယ်ဘိဇာကင်းတဲ့သူမကြောက်ဘူးအကြောက်တရားဒီတကယ်တော့ဘယ်ကနေဖြစ်တာလဲလို့ပြန်စဉ်းစားစိတ်ကဖြစ်တာဘယ်ကဖြစ်စိတ်ကဖြစ်တာဆိုတော့ဒီစိတ်မှာဖြစ်နေတဲ့အညစ်အကြေးအဘိဇ္ဇာလောဘဒီအပြစ်ကသာလျင်ကိုယ့်ကိုပြန်ပြီးတော့6လှန့်နေတဲ့သဘောဘိဇ္ဇာကြီးသူလေတော်တဲ့တောင်နဲ့မနေရဘူးတယောက်တည်းမနေရဘူးလူသူကင်းစိတ်တဲ့နေရာမနေရဘူးရွရွချွန်ချွန်တရားဓမ္မကျင့်ဖို့မလုပ်ရဘူးကဲအဲ့လိုမလုပ်ရဘူးဆိုလို့ရှိရင်မြတ်စွာဘုရားကိုအတုလိုက်ခါကျင့်သူဖြစ်သေးရဲ့လားဖျားရှင်ကိုအတုလိုက်ကကျင့်မယ်အတုယူကကျင့်မယ်ဖျားနီးပြတဲ့အတိုင်းကျင့်မယ်ဆိုတဲ့သူသည်အဘိဇ္ဇာများရမှာလားအဘိဇ္ဇာနည်းရမှာတက်မဲ့မှုများရမှာလားတက်မဲ့မှုနည်းရမှာတက်မဲ့မှုနည်းရချစ်ခင်နှစ်သက်မှုများရမှာလားနည်းရမှာအေးအဲ့ဒါတွေလျှော့နိုင်လို့ရှိရင်နော်ချစ်ခင်နှစ်သက်မှုတက်မဲ့မှုလောအင်းဆန္ဒလောဘအဘိဇ္ဇာပယ်နိုင်လို့ရှိရင်ကြောက်ရွံ့ခြင်းကင်းမယ်မပယ်နိုင်ရင်ကြောက်ရွံ့ခြင်းတွေများမယ်ပေါ့နောက်တစ်ချက်ပုံနာကြီးတဲ့ဗျာပါဒအာကြီးရွယ်စိတ်ထားယုံမှသောသူဗျာပါဒဆိုတာသည်ဒေါသပါဒေါသတွေတိတ်ကြီးတဲ့သူဘာဖြစ်မလို့ကြောင်ရွံ့ခြင်းကင်းပါလားအကြောင်းများပါလားကဲသူစိတ်ကသူ့ပြန်ချောက်တဲ့ဒေါသဆိုတာသည်နော်ဒေါသဆိုတာသည်ဗျာပါဒဆိုတာသည်ကုသိုလ်လားအကုသိုလ်လားကောင်းမှုလားမကောင်းမှုလားမကောင်းမှုဒေါသကြီးတဲ့သူတတ္တိရှိတယ်မထင်နဲ့ဒေါသကြီးတဲ့သူသည်တတ္တိနည်းကောင်းတဲ့အလုံးမှလုပ်ဖို့တတ္တိရှိရလားသောတာကောင်းမှုကိုအားပေးတာမဟုတ်ဘူးနော်မကောင်းမှုကိုအားပေးတာမကောင်းတဲ့ဘက်မှာသူထက်သန်နေတယ်မဟုတ်တဲ့နေရာမှာသွားပြီးတော့စိတ်ကထက်သန်နေတယ်ပြင်းထန်လွန်ကင်းနေဗျာပါဒဘုန်းတော်ကြီးငါဘုရားရှင်ကိုရောင်မြတ်ကြီးသည်ဗျာပါဒအာကြီးွယ်စိတ်ထားယုံမှသူလည်းမဟုတ်ပါမြတ်စွာဘုရားသည်စိတ်ထားကောင်းသူပါတဲ့စိတ်ကိုပြုပြင်ထားတဲ့ဒေါသကိုပယ်ထားလိုက်ပြီဆိုတော့စိတ်ဆိုးခြင်းအမျက်ထွက်ခြင်းမကြင်မနှက်ဖြစ်ခြင်းနှလုံးမသားရခြင်းရှိသေးလားအေးအဲ့တော့စိတ်ကောင်းရှိသူနော်ဒေါသပယ်လိုက်ရင်စိတ်ကဘာဖြစ်သွားတော့ကောင်းသွားတယ်အဲ့ဒါကြောင့်မလို့ဒေါသဖြစ်တာကိုဘုန်းကြီးတို့ဘယ်လိုသုံးလို့စိတ်ဆိုးတယ်စိတ်ဆိုးတယ်လို့မပြောဘူးလားကဒေါသသည်စိတ်ဆိုးလားစိတ်ကောင်းလားဒေါသဖြစ်နေတဲ့သူစိတ်ကောင်းရှိလားဒေါသဖြစ်ရင်ကောင်းတဲ့စိတ်တွေအကုန်လုံးပြည့်စည်ကုန်ပြီးပျောက်ပြက်ကုန်ပြီးတဲ့ဒေါသစိတ်သည်မကောင်းတဲ့စိတ်မကောင်းတဲ့စိတ်တွေဖြစ်နေတဲ့သူသည်စိတ်ထားယုံညံ့သူစိတ်ထားညံ့ဖြင်းသူတဲ့ဘုံနာခြင်းငါသည်ယုံမှသောစိတ်ဒေါသစိတ်ကိုလည်းပေရှားပြီးပါပြီရုပ်မာတဲ့သူမဟုတ်မေတ္တာစိတ်ရှိသူဖြစ်တယ်သောတာရဲ့ဆန့်ကျင်ဘက်ကမေတ္တာဘုရားရှင်မှာဗာစိတ်ရှိတာမန်မေတ္တာစိတ်လားအာကြီးတဲ့မေတ္တာစိတ်လားနော်အမတမတတ္တဝါတွေကိုကျင်နာသနာထောက်ထားညာတာတတ်တဲ့မေတ္တာစိတ်ဒီမေတ္တာစိတ်ရှိနေတဲ့ပုဂ္ဂိုလ်ဒီလည်းပဲအကြောက်တရားကင်းတယ်။ဒါကြောင့်မလို့ဘုန်းကြီးတို့ကြောက်တတ်လို့ရှိရင်မေတ္တာသုတ်တွေပါတယ်ရွတ်ဆိုပြီးတော့ဆရာတော်တွေသင်ကြားပေးတာရှိမှာပေါ့။ဒါကိုတော့ဖြစ်ပြခဲ့မှုတဲ့ရဟန်းတော်တွေတရားတော်ကျင့်တော့ကြောက်စရာလန့်စရာတွင်သရဏနေနဲ့ခြောက်ကြတဲ့ယုတ်ကစိုးတွေပေါ့ပုံမစိုးတွေပေါ့သူတို့နေတဲ့အရာမှာရဟန်းတန်ဃာတွေကရလတာရှည်နေတဲ့အခါမှာသူတို့နေရထိုင်ရဆင်းရဲလို့မနေဝော့အောင်မနေနိုင်အောင်ခြောက်လန့်ရတယ်။တန်ဃာတော်ဒီအိပ်ပြက်အစားပြက်
စိတ်ဆင်းရဲကိုဆင်းရဲနဲ့ပေါ့ကြောက်စရာတွေမြင်နေရတယ်ကြောက်စရာအနှံ့တွေရှူနေရတယ်ကြောက်စရာအတန်တွေကြားနေရတယ်ဆိုတော့ကိုတရားလို့ကိုမလုံနိုင်တော့စိတ်ပြက်လက်ပြက်ဖြည်းပြီးတော့မြတ်စွာဘုရားထံမှောက်ပြန်ရောက်သွားတဲ့အချိန်ဘုရားရှင်ကလက်နဲ့ကောင်းပေးလိုက်မေတ္တာသုတ်သင်ပေးလိုက်ဘာသုတ်လဲကဲအဲ့ဒီမေတ္တာသုတ်ကိုတဲ့အကြောင်းကထွက်တဲ့အချိန်တွေအစပွားများသွားကြနော်နေရာထိုင်ရခက်တဲ့နေရာအဆင်မပြေတဲ့နေရာပြန်သွားကြပေါ့တရားတော်တွေတရားကျင့်တာအဲ့ဒီနေရာမှာပဲတရားရသူတို့အတွက်တပ်ပါရဖြစ်တဲ့နေရာမျက်တာတဲ့နေရာတောက်သီးတော့ပြန်လွှတ်လိုက်တယ်ဗုဒ္ဓကဒါပေမဲ့လို့မေတ္တာလက်နဲ့တတ်ပေးလိုက်တယ်တလန်လုံးမေတ္တာသုတ်ရွတ်ဆိုပြီးတော့မေတ္တာပွားများသွားတဲ့ရန်တော်တွေတောက်တဲ့ဝင်တဲ့ချင်းသို့သောကမနေနိုင်အောင်6လှန့်နေကြတဲ့မမြင်အပ်တဲ့တ ত্ত্ব တွေကခยีကူကြိုဆိုကြတယ်ဝမ်းမြောက်ဝမ်းသာနဲ့ပြင်းကြတယ်နော်ကြောက်စရာတွေလေမကြုံတော့ဘူးမတွေ့တော့ဒါအခြေခံပြီးတော့ဘုန်းကြီးတို့ရှေးဆရာတော်ကြီးများကကြောက်တတ်လို့ရှိရင်မေတ္တာသုတ်နာနာယောဆိုပြီးတော့ဩဝါဒပေးတယ်ဆုံးမပေးတယ်ပေါ့အဲ့တော့ကြောက်ရွံ့ခြင်းဆိုတာဒီတကယ်ပြောမယ်ဆိုလို့ရှိရင်ဒေါသစိတ်ပဲဗာစိတ်တော့နော်ထဲမြက်တဲ့ဒေါသကတတ်မယ်ပုတ်မယ်ရိုက်မယ်နှက်မယ်ဆိုပြီးတော့သူများကိုနှိပ်စက်ဒုက္ခပေးအခုကြောက်ရွံ့ခြင်းဆိုတာကနှုတ်နေတဲ့ဒေါသလို့ပြောရမယ်အားနေတဲ့ဒေါသသူကဘု து ပြန်ဒုက္ခပေးတော့ကိုယ့်ကိုယ်ကိုဒုက္ခပေးတယ်ကြောက်စိတ်ရှိနေတဲ့သူဟိုနားလည်းမသွားရဲဒီနားလည်းမသွားရဲပေါ့မှောင်လို့ရှိရင်လည်းမသွားရဲဘူးလူမရှိရင်လည်းမသွားရဲဘူးလူပြတ်တဲ့နေရာလည်းမသွားရဲဘူးအိမ်မှာတယောက်တည်းလည်းမနေရဲဘူးကဲနေရာတကကြောက်နေတယ်ကြောက်နေတယ်ဆိုတာဒီကောင်းတဲ့စိတ်လားမကောင်းတဲ့စိတ်ကဲအဲ့ဒီမကောင်းတဲ့စိတ်ဒေါသနှုတ်နှီးတဲ့ဒေါသတွေအားနေတဲ့ဒေါသတွေပျောက်သွားအောင်လို့ဘုန်းကြီးတို့ဘာစိတ်ဖြစ်အောင်လေ့ကျင့်ရလဲဆိုလို့ရှိရင်မေတ္တာစိတ်ပေါ့ဘုံနာခြင်းငါသည်ရုံမာတဲ့ဒေါသစိတ်ကိုပယ်ထားပြီးပါပြီမေတ္တာစိတ်ရှိသူဖြစ်ပါလေဒါကြောင့်မောင်ကသည်တော်စွန်တော်ပြအရမနေထိုင်တော်လဲကြောင်းရွံ့ခြင်းกินနေပုံနှံ့ရရသဖျားမကြောက်ဘူးလားလို့တိုက်ရိုက်မမေးတာပဲရှိတယ်နော်အဲ့လိုနေတဲ့ခါမှာဘလို့များနှလုံးသွင်းပြီးတော့နေသလဲကြောင်းရွံ့ခြင်းกินအောင်ဘလို့များနေရမလဲလို့သိကျင်တာလဲပါတယ်ပေါ့သူမေးတဲ့စကားကိုခြုံငုံမိအောင်ဗုဒ္ဓကဖြေလိုက်တယ်တစ်ကလောဘများသူလဲကြောက်တတ်တယ်ပိစာလောဘများရင်လည်းကြောက်တယ်နှစ်ကပြာပါဒဒေါသအာကြီးရင်လည်းကြောက်တယ်ခဲ့နောက်တစ်ယောက်ဘသူတွေများကြောက်တတ်သေးလဲလို့ကြည်ဒီနာမိတ်တာအာကြီးွေထိုင်မိုင်းတွေဝေမှုများသူဒီနာမိတ်တာအာကြီးသူအဲ့ချင်းငိုင်မီးတဲ့ဒီနာမိတ်တာစိတ်တွေလွှမ်းမိုးနှိမ့်ဆက်ခံရတဲ့သူကလည်းပဲတဲ့သူရဲ့ဌိနမိတ်တာကိုအကြောင်းပြုပြီးတော့ပဲကြောက်ရွံ့ခြင်းဖြစ်တတ်ပြန်တယ်နော်ကြောက်ရွံ့ခြင်းဖြစ်ကြောင်းသည်တတ္တယတစ်ချက်မှတ်ထားဘာကြောက်လဲဌိနမိတ်တာဘာကြောက်လဲအဲ့ချင်းငိုင်းမီမှုထိုင်းမိုင်တွေ့ဝေမှုကဲလေးလံငိုင်းမြီးပြီးတော့နေတဲ့သူငိုင်းနေတဲ့သူဘုန်းကြီးတို့မတော်တဆလက်နဲ့သွတ်တူးကြည့်ပေါ့အမလေးဆိုပြီးတော့ထမလန့်ဘူးလားအဲ့လိုပဲနော်ယောဂီတွေကိုယ့်ကိုယ်လေးသတိထားကြည့်ပေါ့တခါလေကြာလို့ရှိရင်ကိုယ်ငိုင်းနေရင်ဇက်ခနဲ့ကြာတဲ့အခါမှာဆေးရပါဖြစ်သွားတော့လန့်သွားတယ်ဘင်းကအတန်လေးတစ်ခုခုကြာလိုက်တဲ့အခါမှာအချိန်ကောင်းကောင်းနဲ့ငိုင်းနေတဲ့အခါမှာဒုံးလို့ဟိုကတကားလေးပဲလေတိုက်လို့ပိတ်ပြီဆိုလို့ရှိရင်အမလေးလို့ထမအောင်ဘူးလားဘလို့អော်တော့ចောက်លុលန်းលុបော့ធីណមេត្តាក៏លេបេចောက်យော့ថេលန့်ជិនကိုភិសិចောက်តិចេបេបុណ្ណជីងាទីធីណមេត្តាអាចីយេថៃម៉ៃទွေវេទុមហោធីណមេត្តាគិនពីទុဖြစ်បារេ
ဘာกินတော့အဲအဲ့ချင်းငိုင်းမြည်မှုกินနေရင်လေလူကလန်းဆန်းနေရင်လေမကြောက်ဘူးလန်းဆန်းနေရင်လေမကြောက်ဘူးတဲ့ငိုက်နေရင်ဘာဖြစ်မလို့တွေ့ဝင်နေရင်ကြောက်တာပဲအကြောက်တရားလွှမ်းမိုးတယ်လွှမ်းမိုးတယ်ဆိုတာဒီအကြောက်မဲ့မဟုတ်ဘူးတော့ကိုကြောက်တတ်လို့ရှိရင်အဲ့ဒီအကြောင်းတရားတွေပေးနိုင်အောင်လို့ဘာလုပ်ရမလဲဆိုတာကိုယ့်ကိုပြန်စစ်နိုင်ဖို့ဘုန်းကြီးဒီသုတ်တံဟောပြတာဒါအရေးကြီးတဲ့တကယ်တရားအထုတ်တဲ့ခါကျတော့ခုကတော့အစဉ်သင်းပေါ့နော်မီးနဲ့ဘာနဲ့နေရာထိုင်ခင်းနဲ့ဓမ္မယုံနဲ့လူစုလူဝေးနဲ့ကျမ်းစာနာနာအထုတ်ရတာ ఓ သူသဖြင့်ရန်တော်များပေါ့ကဲကိုတရားကိုအထုတ်တဲ့ခါကျတော့ဒီလိုအစဉ်သင်းရခြင်းမှရမယ်ဖြစ်ခြင်းမှပြည့်မယ်တကယ်တရားလူကျင်တဲ့သူတွေသည်လူချားသူချားထဲမှာမနေဘူးတောတဲ့တောင်ထဲမှာတပါးတယ်တွားရတယ်လာရတယ်နေရတယ်ထိုင်ရတယ်မရှိဘူးလားအဲ့ဒီခါကျလို့ရှိရင်မကြောက်တတ်အောင်ကြွတင်ပြီးတော့စိတ်ကိုလိကျင်သွားတယ်ပြုတ်ပြင်းသွားတယ်တကယ်တောတဲ့တရားကျင့်ခြင်းပြီဆိုလို့ရှိရင်ဘုန်းကြီးတို့ယောဂီတွေဒီအချက်တွေမှတ်သွားဘာလို့ကြောက်တော့အပိစာလောဘများရင်ကြောက်တယ်။ဗျာပါဒဒေါသများရင်လည်းကြောက်တယ်။ထိနာမိတ်တာများရင်လည်းကြောက်တယ်။ဝိစီကိစ္စအာကြီးပြီးတော့တွေဝေယုံမှမှုများသူလည်းကြောက်ရွံ့တုန်လှုပ်တယ်တဲ့။သာနုသောဏိဘုံနာကိုဖခင်ရှင်းပြနေတာ။ငါတော့မကြောက်ဘူးတဲ့။ငါဖခင်ရှင်ကိုရောင်မြတ်ကြီးသည်ဝိစီကိစ္စကိုယုံမှသံတရားကိုကျွင်မဲ့ပေတာပြီးပါပြီ။ငါဘုရားရှင်ကိုရောင်မြတ်ကြီးသည်ဝိစီကိစ္စကင်းသူဖြစ်တယ်။ဘာကင်းတော့ဝိစီကိစ္စကင်းပြီးသူဖြစ်ပါလေ။ကထိဏမိတ်တအာကြီးနေလို့ရှိရင်ထိဏမိတ်တအာကြီးတဲ့အတွက်ကြောင့်မို့လို့ကြောက်ရွံ့ခြင်းဖြစ်တယ်အဲ့ဒီသီနမိတ်တကင်းရင်လည်းမကြောက်ဘူးဩဒိသအာကြီးလို့စိတ်တွေပြန့်လွင့်နေရင်လည်းပဲဘုန်းကြီးတို့ကြောက်တတ်တယ်သီနမိတ်တဩဒိသအတွဲလိုက်မှတ်လိုက်ပေါ့နော်ဩဒိသများရင်လည်းကြောက်တတ်တယ်စိတ်ပြန့်လွင့်နေရင်လည်းကြောက်တာပဲအခုစိတ်ပြန့်လွင့်မှုနဲ့တမာတိကောင်းတဲ့သူမကြောက်ဘူးအဲ့ဒီလိုပဲဘုန်းကြီးတို့ဝီစီကိစ္စယုံမှသံတရားတွေတွေ့ဝေမှုတွေများတဲ့သူကလည်းကြောက်တတ်တယ်တဲ့ဝိစီကိစ္စနေသူယုံမှသံတရားကင်းသူသည်မကြောက်ဘူးဟုတ်ပြီလားဝိစီကိစ္စသံတရားတို့တော့တွေးနေတာဟိုလိုလားဒီလိုလားလို့ယုံမှနေတာပေါ့ဘာကောမို့ဝိစီကိစ္စအဲ့ဒါကြောင့်မှသုတ်တန်ဒူတင်နေပါလေဆောင်းတဲ့ခါကျလို့ရှိရင်သောတန်လူတွေဆောင်တဲ့ရံတော်တွေကိုဖယားမြတ်စွာကြိုတင်ပြီးတော့ညွှန်ကြားထားတာသင်သားပေးတာရှိတယ်။အဲတင်ញံကုန်ညဘက်တယောက်ထဲသွားတရားကျင့်မယ်ပေါ့။တင်ញံကုန်ဆိုတာဒီညဘက်မှာလူရှိလား။လူမရှိဘူး။အတ္တပလံဆူညံမှုရောရှိလား။အဲရက်ထဲမှာသာဆူတာတော့ညညပဲကြလို့ရှိရင်တင်ញံကုန်ကဘာဖြစ်နေတော့တိတ်နေတာပဲ။ကဲအဲ့မှာသက်ရှိမှမရှိတာဒီရက်ွက်လူနေအိမ်ရှိတဲ့နေရာရက်ထဲရွာတယ်ဆိုတာကဘာလို့သက်ရှိတဲ့လူတွေနေကြတယ်ဆိုတော့ဘာလို့လှုပ်ရှားမှုရှိတယ်တင်းကြိမ်မကသက်ရှိမရှိဘူးသက်မဲ့တွေပဲဆိုတော့ညံ့ညပဲကြလို့ရှိရင်လှုပ်ရှားမှုရှိလားအဲ့တော့ဘာဖြစ်နေလို့တိတ်ဆိတ်နေတယ်ငြိမ်သက်တယ်သူကလှုပ်နေတာကိုမကြောက်ဘူးငြိမ်နေတာကိုကြောက်တယ်ဆူနေတာကိုမကြောက်ဘူးတိတ်နေလို့ရှိရင်ကြောက်တယ်ဘုန်းကြီးတို့စိတ်တွေဒီတစ်ခါလေကြောက်လို့ရှိရင်တော်တော်အံ့ဩဖို့ကောင်းတယ်ပြောင်းတိပြောင်းမြန်ဆူညံတာနဲ့တိတ်ဆိတ်တာတကယ်ဆိုလို့ရှိရင်ဘယ်ဟာကြောက်စရာကောင်းဆူနေတာကြောက်စရာပေါ့မကန်းတန်တဝီဝီနဲ့လူသားတွေတော်အော်နဲ့ဆိုလို့ရှိရင်ကြောက်စရာတကယ်ကောင်းတာဒါပေမဲ့လို့အဲ့ဒါကိုကြတော့ကြောက်လားတိတ်ဆိတ်နေတယ်ဘာသာမှမရှိဘာသာမှကိုမကြဘူးအကြတာတော့မှကြားနိုင်တယ်သိရွက်ကြွေတာတော့မှအတန်ကြားတယ်ဆိုလို့ရှိရင်ဘာဖြစ်တော့ဘာလို့ကြောက်တော့ပြောင်းပြန်ဖြစ်နေတာနော်
တိတ်နေတော့ကြောက်တယ်ငြိမ့်နေတာကိုဘာဖြစ်တော့ကြောက်တယ်လှုပ်ရှားနေတာကိုကြောက်လားမကြောက်ဘူးဟိုမှာလူတွေကြိတ်ကြိတ်တိုးပြီးတော့သွားနေလို့ရှိရင်ကြောက်လားဘယ်သူမှမရှိရင်ဘာဖြစ်တော့ကြောက်တယ်တင်းချိုင်းကောင်ကအဲ့လိုဖြစ်နေတာညဘက်ကြလို့ရှိရင်တိတ်စိတ်တယ်လှုပ်ရှားမှုမရှိအဲ့ဒီခါကြလို့ရှိရင်ကြောက်စိတ်ကလွှမ်းမိုးရင်အတွေးအမြင်တွေမှားသွားနိုင်ထင်မြင်တွေပေါ့မှားသွားနိုင်အကျိုးပြီးတော့သွားခိုင်းနေအလင်းရောင်ရှိတဲ့အချိန်နဲ့တစ်ခေါက်ကြိုသွားတာတဲ့သုတ္တန်သူတွေဆောင်ရင်မြင်သာထင်သာလင်းချင်းတဲ့အခါမှာတစ်ခေါက်သွားဘာရှိသလဲဆိုတာကိုသေသေချာချာမှတ်ထားခိုင်းဘယ်နေရာမှာခြုံပုတ်ပေါ့ဘယ်နေရာမှာသက်ငုတ်တော့ပေါ့ဘယ်နေရာမှာသစ်ပင်ရှိတဲ့ဘယ်ပင်ကအကိုင်းဘလို့ထွက်နေတယ်ပေါ့အရင်သွားပြီးတော့ဘာလုပ်ခိုင်းကြည့်ရှုလေ့လာခိုင်းဟုတ်လို့ရှိရင်ညကြတော့မှတန်းသွားလို့ရှိရင်ခြုံပုတ်ကိုလည်းတရေထင်ရင်ထင်မှာပေါ့တိရွက်လှုပ်ရင်လည်းကြောက်ချင်ကြောက်မှာပေါ့တက်ကန်းကကိုင်းနေတာကိုလည်းပဲအဲ့ဒါဘာကြီးလဲဆိုပြီးတော့လန့်ကြည့်လန့်မှာပေါ့အာယုန်တွေက၆ချားလာတဲ့အခါမှာပြောင်းတိပြောင်းပြန်တဲ့မမှန်ကန်တာတွေမဖြစ်ဘူးလားအေးအဲ့ဒါကြောင့်မို့လို့ဝီစီကိစ္စတဲ့ဂျုံမတန်တရများတဲ့သူဒုလောဒုလောတွေးတော်တက်တဲ့သူကလည်းပဲကြောက်တရားများတယ်သူကအချမချတည်တည်ချာချာမသိဘူးဟိုလိုလားဒီလိုလားဆိုတော့ခြုံပုတ်မြင်ရင်လည်းပဲအဲ့ဒါခြုံပုတ်လားတော့ဗာမြငုတ်တုတ်ထိုင်နေတည်းလေပေါ့ဟာတက်ကိုင်းလှုပ်တာကိုလည်းပဲတက်ကိုင်းလှုပ်တာလားဗာကောင်ကြီးများလှုပ်သွားတာလေပေါ့ဒီလိုတွေတွေးတော့ကြောက်ရွံ့ပြီးတော့နေတတ်တယ်ဘုန်းနာကြီးငါဘုရားရှင်ကိုတော်မြတ်ကြီးသည်တဲ့ဝီစီကိစ္စယုံမှတန်တရားကိုတွေးတော်မူကိုလည်းပယ်ထားပြီးပါပြီဝီစီကိစ္စကျင်းပါလေအဲ့ဒါကြောင့်မို့လဲပဲငါတောစွန်တောင်ပြားနေပင်ပဲလို့မကြောက်ဘူးတဲ့လူသူလေးပါကင်ဝေးတဲ့နေရာစိတ်ညင်ရာရမှနေပင်ပဲလို့ငါသည်ကြောက်ရွံ့တုန်လှုပ်ခြင်းကင်းတယ်ခဲ့နောက်တစ်မျိုးတဲ့မိမိကိုယ်ကိုချင်းမြောက်ရသူတစ်ပါးကိုရှုပ်ချတတ်သူသည်လည်းအကြောင်းတရားများ၏ကိုကိုကိုတော့မြင့်ထားတဲ့သူများကိုတော့နှိမ်ချတတ်တယ်ဆိုတဲ့သူကလည်းပဲဘာဖြစ်တော့ကြောက်တယ်ကဲသူကြောက်မှာပေါ့ကိုကိုကိုသူကဘာလုပ်ထားသူကိုသူတော့ဖြင့်မြောက်ထားတယ်မြင့်ထားတယ်သူများကိုတော့ဘာလုပ်ထားကဲအဲ့ဒါအမှန်သဘောတရားဟုတ်ရဲ့လားကိုမရှိတဲ့ဂုံတွေရှိလို့မဟုတ်တာတွေအဟုတ်လို့ပြီးတော့မြင့်ထားတယ်ထင်ကြီးအောင်လေးစားအောင်ကြောက်ရွံ့အောင်ဆိုပြီးတော့ကွာဟန်ဆောင်မှုတွေလိန်ညာမှုတွေဝါကျွားမှုတွေနဲ့ဒီလိုလှုပ်ထားတဲ့အခါကျတော့ဘာဖြစ်နေတော့အလိန်ပေါ်မှာကိုကြောက်နေရတယ်ကဲသူများနှိမ်ထားတယ်ဆိုတော့နှိမ်တာနှိမ်ထားတာသူ့မှာကိုကတကယ်ရည်ချင်းရှိတယ်လို့သိနေတဲ့အခါကျတော့နှိမ်ပင်နှိမ်ထားတော့လည်းပဲသူ့ကိုဘာဖြစ်နေရကြောက်နေရတာပဲဒါလူလူချင်းလည်းပဲဒီသဘောရှိတယ်နော်အဲ့ဒီကြောက်စိတ်ဒီဒီတိုင်းမနေဘူးဘုန်းကြီးတို့လိုက်ပါသွားတာဒီပုထုဇဉ်တွေမှာရှိနေတဲ့အကြောက်တရားမကင်းချတာဒီနောက်ဆုံးပြန်ကြည့်လို့ရှိရင်ကိုယ့်ရဲ့အားနေချက်ပေါ့မိမိကိုယ်ကိုချီမြောက်သူတစ်ပါးကိုရှုပ်ချတတ်သူသည်လည်းကြောက်ရွံ့ခြင်းများတယ်ဘုန်းနာကြီးငါသည်မိမိကိုယ်ကိုချီးမြှောက်ရသူတစ်ပါးကိုကဲ့ရဲ့တတ်သူမဟုတ်ဒါကြောင့်ငါသည်လွန်စွာကြောက်ရွံ့တတ်သူမဟုတ်ကြောက်ရွံ့မှုကင်းသူဖြစ်ပါလေဘုရားရှင်ကိုယ်တော်မြတ်ကြီးသည်ကြောက်တတ်သူလားကြောက်ရွံ့မှုကင်းသူလားနော်ငယ်ငယ်လေးတွေကမွေးမွေးခြင်းတွေကအမိဝမ်းကကြွတဲ့အချိန်ခါမှာဘုရားလောင်းတော်ဘာလို့တော့ခொနဘွားလမ်းနေသေယောဟာမသမိလောကတဇေထောဟာမသမိလောကတဒီလောကမှာငါအမြတ်ဆုံးငါအကြီးဆုံးဆိုပြီးတော့ကြုံွားတယ်ကဲကြောက်တတ်လို့လားမကြောက်တတ်လို့လားနော်ဘွားပေါင်းများစွာဖြည့်စည်လာတဲ့ပါရမီတွေပြည့်စုံတဲ့ဒီဘဝမွေးကာစဘာမှကိုမတည်သေးတဲ့အချိန်မှာလေကိုကကြောက်တရားတွေကင်းတကယ်ကိလေသာတွေပယ်ပြီးတဲ့အချိန်ကမှလည်းပဲဘုရားရှင်ကိုတော်မြတ်ကြီးသည်သူတော်ကိုနှိမ်ချမှုကိုကိုကိုမြောက်တင်မှုမရှိတာမို့လို့ကြောက်ရွံ့ခြင်းကင်းပါတဲ့ငါသည်ကြောက်တတ်သူမဟုတ်ကြောက်ရွံ့ခြင်း
กินดูพิเดปุณณจีเด้นอกตะမျိုးပြောมั้ยဆိုရင်เนี่ยဒီโลกမှာลาภသက္ကာရကိုမမောတတ်သူသည်လဲအကြောင်းတရားများသူပဲลาภသက္ကာရဘာခေါ်လဲကဲลาภဆိုတာကလတ်ပေါ့လတ်ลาภပေါ့သက္ကာရဆိုတာကအပူဇော်လတ်အပူဇော်ဒါကိုလွန်လားတဲ့သူကိုယ်ကိုယ်သူတကာတွေကလာပြီးတော့ဥညွတ်တာခရတာပူဇော်ပတ်တာလူကြီးမှုများတဲ့သူဘာဖြစ်တော့ကြောက်တယ်လတ်လာဘပူဇော်တက္ကရလိုလန်နေတဲ့တတ်သူသည်ကြောက်ရွံ့ခြင်းများတတ်ပါတဲ့အလိုနေသူသည်ကြောက်ရွံ့ခြင်းကင်းတယ်ဘယ်သူကြောက်ရွံ့ခြင်းကင်းအလိုနေသူသည်ကြောက်ရွံ့ခြင်းกินเน่ไอ้สิทธิ์ရှင်းနေတယ်ပေါ့အလုံးနေတဲ့သူရံသမားနဲ့မြတ်တန်တင်းနေတတ်တဲ့သူရှိတာလေးနဲ့ကျင့်တတ်တဲ့သူကသူ့မှာစိတ်အားတွေပါပြင့်နေတော့ကောင်းနေစိတ်အင်အားတွေပြည့်ဟုတ်ပြီလားခေါဏကမတော်မတရားလောဘတွေဒေါသတွေလွှမ်းမိုးနေတဲ့သူသီလမိတ်တဝိစီကိစ္စအဘိဇာပြဘာဒလွှမ်းမိုးနေတဲ့သူကစိတ်အင်အားပြည့်နေလားစိတ်အင်အားတွေနည်းနေလားမကောင်းတဲ့စိတ်တွေကများနေတယ်ကိလေသာတွေကများတော့သူစိတ်အားတွေစိတ်ခွန်အားတွေကြံ့ဆင်းနေတော့ကြောက်တယ်တော့ဒါဘုန်းကြီးတို့အပြင်မှာကြောက်ကြာအရက်တွေသားတွေတောတောင်ထဲမှာနေတာကြောက်တယ်လို့ပဲတချို့ဤစားဆုံးပြောရင်သေမှာကြောက်တဲ့သူနဲ့မကြောက်တဲ့သူပေါ့တချို့ကတွေးတောပြီးတော့ကိုပူပန်ပြီးတော့ကိုသေမှာကြောက်နေတဲ့သူမရှိဘူးလားအဲတချို့သေမှာမကြောက်တဲ့သူမရှိဘူးလားတူတူပဲနော်ဒီမှာကြောက်တဲ့သူလည်းပဲဒီအချက်တွေပဲလာဘတက္ကရမမုံမှုများရင်လည်းဘာဖြစ်မဲ့ဒီမှာကြောက်မှာအလိုနေတဲ့သူကဒီမှာမကြောက်ဘူးလောဘများတဲ့သူဒီမှာကြောက်တယ်လောဘနေတဲ့သူဒီမှာမကြောက်ဘူးဒေါသကြီးတဲ့သူဒီရမှာကိုကြောက်လန့်နေဒေါသနေသူဒီရမှာကိုမကြောက်ပါဘူးဘုန်းနာကြီးပြင်းကြီးတွန့်ဆုတ်တတ်သူသည်လည်းကြောင်းရွံ့ခြင်းများတယ်။ပြင်းရည်တဲ့သူတွန့်ဆုတ်တဲ့သူလည်းပဲကြောင်းရွံ့ခြင်းများပါတယ်။ငါဘုရားရှင်ကိုရောမြတ်ကြီးသည်ပြင်းရည်တွန့်ဆုတ်တတ်သူမဟုတ်ကြိုးစားအားထုတ်တတ်သူဖြစ်တယ်။အမြတ်စွာဘုရား။ဘုရားလုံးဘဝတွေကပြင်းနေတဲ့သူလားကြိုးစားနေတဲ့သူလား။ဘဝဆက်ဆက်ထုံပါရမီတွေတော့ဘဝတိုင်းဘဝတိုင်းမှာကြီးလိုက်ရင်လည်းပဲပြင်းတဲ့သူလားကြိုးစားတဲ့သူလားပါရမီဖြည့်နေတယ်ဆိုတာကလည်းပဲဘုန်းကြီးတို့ပြိဿကြီးဘာလုပ်နေတာပဲကြိုးစားနေတာပဲရည်မှန်းချက်ပန်းတိုင်းမညံဘုံညာနိဗ္ဗာန်ရအောင်ဘာများလုံးရမလဲဘလို့များလုံးရမလဲဘလို့ကောင်းတဲ့အကျင့်တရားတွေကိုယ်တန်တာမှာပြည့်အောင်ဖြည့်ရမလဲဆိုပြီးတော့ကြိုးစားနေခြင်းသည်ပါရမီပြည့်နေခြင်းပေါ့အဲ့ဒီပါရမီဓာတ်ခံတွေပြည့်စုံနေတဲ့အလောင်းတော်ဘုရားမှာလည်းပဲကြောက်ရွံ့ခြင်းမကင်းဘူးလားကင်းတယ်တပားနေနေတယ်နော်တပားနေနေတဲ့တောရတောင်ရလူသူကင်းဝေးတဲ့အရာဘယ်သူမှမရှိတဲ့နေရာဟိုကြောက်ကဘာနော်အမတန်မှဝေလံခေါင်းတည်တဲ့အရာဒေသအလောင်းတော်ဘုရားတုံးကသွားပြီးတော့နေပြီးတော့ဘာလို့တုံးကြင့်ကြံနေကြိုးစားအားထုတ်မှုရှိနေတဲ့အတွက်ကြောင့်လို့ကြောက်ရွံ့ခြင်းကင်းနေပြင်းရနေသူသည်အကြောင်းတရားများတယ်ပြင်းနေရင်ဘာဖြစ်တော့အေးဘုန်းကြီးတို့ငငယ်တော့စာသင်တော့ကလည်းသတိထားကြည့်တယ်ပြင်းတဲ့ကိုတော်နဲ့ကြိုးစားတဲ့ကိုတော်နဲ့ဆရာသမားကိုကြောက်တဲ့နေရာမှာဘယ်သူကကိုကြောက်ရအဲပြင်းတဲ့ယောဂီနဲ့ကြိုးစားတဲ့ယောဂီကမ္မတဆရာကဘယ်သူကိုကြောက်ရပြင်းတဲ့ယောဂီကဘာဖြစ်တော့အဲ့ဒါကြောင့်လာတော်အစ်စ်မခံဘူးသူတို့เนาะတရားတော်မှာလာပြီးတော့မမေးရဲဘူးမဆွေးနွေးရဲဘူးဘာဖြစ်နေကြဘာလို့တော့ဆရာတော်ကြောက်လို့ကြောက်လို့ဆိုတာအဲ့ဒါကြိုးစားနေလို့လားပြင်းနေလို့လားပြင်းနေလို့တရားလာအစ်စ်မခံလို့ရှိရင်တော့ဘုန်းကြီးကမှတ်ထားမှာပဲဒီယောဂီတွေအပြင်းနေလို့เนาะတကယ်မလုပ်လို့တကယ်မကြိုးစားလို့သူတို့အတွေ့တော့မခံရဲဘူးညနေချင်းတော့မဆိုင်ရဲဘူးအခုဒီမှာဘုရားပြောတာလေဒီတိုင်းပဲပြင်းရည်ချင်းများတဲ့သူဘာဖြစ်မဲ့
จ้าเดจูซานี่เดตัวมาเจ้าผู้ปุณณจีงาสีปี้นี่ในตัวมโหจูซาอาทุขะตูဖြစ်ပါတယ်จูซาอาทุมุရှိตูဖြစ်တယ်ဒါเจ้าเลยง่ามาเจ้าเตียกินเลยနောက်တစ်မျိုးမှตรีเล่ล่นณีตัดตูเลยจောက်ตัดเดဘလုံးနေလဲတတိလက်လွတ်နေသူလဲကြောက်တတ်တဲ့တတိရှိနေတဲ့သူသမ္ပဇဉ်ဉာဏ်ရှိနေတဲ့သူမကြောက်ဘူးတတိရှိနေတဲ့ကြောက်တယ်ဆိုတာဘုန်းကြီးတို့တတိလွတ်လို့ကြောက်တာပဲကြောက်တယ်ဆိုတာဒီကြောက်စရာမဟုတ်တာကိုကြောက်နေကြတကယ်တွေ့ကြည့်လို့ရှိရင်ကြောက်တယ်ဆိုတဲ့ဟာဒီကြောက်စရာလားလို့ပြန်တွေ့ကြည့်ဉာဏ်နဲ့ပြန်ပြီးတော့ချင့်ငြိမ်ကြည့်တကယ်ကြောက်စရာဟုတ်ရဲ့လားအမှောင်နေလို့ကြောက်တယ်တဲ့တချို့ကအမှောင်နေတာကြောက်စရာလားမှောင်နေတာသဘာဝပဲအလင်းရောက်မရှိရင်ဘာဖြစ်မှာကဲလူတွေသူတွေမရှိရင်တိတ်နေမှာပေါ့ဒီလိုမဟုတ်လားလှုပ်ရှားသွားလာမှုမရှိရင်ငြိမ်နေမှာပေါ့အဲ့ဒါကြောက်စရာလားကြောက်စရာမဟုတ်ဘူးဘာမှလှုပ်ရှားမှုမရှိတော့ငြိမ်နေမှာပဲလှုပ်ရှားနေလို့ရှိရင်မငြိမ်ဘူးပေါ့အတံပလန်နေရှိနေလို့ရှိရင်ဆူနေမှာပဲအတံပလန်မရှိရင်တိတ်နေမှာပေါ့တိတ်နေတာလည်းကြောက်စရာမဟုတ်ဘူးငြိမ်နေတာလည်းကြောက်စရာမဟုတ်ဘူးမှောင်နေတာလည်းကြောက်စရာမဟုတ်ဘူးဒါသဘာဝတရားလို့သာတကယ်ဉာဏ်နဲ့မြင်ထားတဲ့ပုံကိုဆိုလို့ရှိရင်ကြောက်သေးလားအဲမကြောက်တော့ဘူးနော်တခါတလေမှာဘုန်းကြီးတို့နေခင်းမဲ့ဒီလမ်းသွားရဲတယ်ဒီနေရာသွားရဲတယ်ညဘက်ကျရင်မသွားရဲဘူးဟုတ်ပြီလားအဲနေခင်းမဲ့လင်းလင်းချင်းချင်းရှိတဲ့ခြေတော့ကသွားနေတာဖြောက်လို့တန်းလို့ဘာမှမကြောက်ဘူးလူလဲပြမှောင်လဲမှောင်တော့အဲ့လမ်းမသွားရဲဘူးအဲ့နေရာမသွားရဲဘူးဟာဒီအိမ်ရှိမဖြတ်ရဲဘူးဒီသိပင်ရဲအောက်ကိုမဝင်ရဲဘူးဆိုတာဒီမရှိဘူးလားအဲ့ဒါဉာဏ်ပညာပါလို့လားမပါလို့လားတတိရှိလို့လားမရှိလို့တတိမရှိလို့တတိလက်လွတ်နေရင်လေကြောက်ပါတဲ့သံပဇဉ်ဉဏ်กินတယ်ကြောက်ပါတယ်ဘုန်းတော်ကြီးငါဘုရားရှင်ကိုရောင်မြတ်ကြီးသည်တတိဆွေမြဲသူဖြစ်တယ်သံပဇဉ်ဉဏ်ရှင်နေတဲ့သူဖြစ်ပါတယ်တတိသံပဇဉ်ဉဏ်နဲ့ရှင်တဲ့တွက်ကြောင်မလို့ကြောက်ရွံ့ခြင်းกินရဲတင်းသူဖြစ်တယ်ကဲဘုရားအတုလိုက်ကြည့်ရမယ်ဆိုတာဘုန်းကြီးတို့ဒါဒီအတုယူရမှာမြတ်စွာဘုရားရှင်ဘလို့နေတယ်လေတူအောင်လိုက်နေရမှာပဲလိုက်တူอยู่ရမှာဘုရားဘလို့ကျင့်တယ်လေကွာလိုက်ကျင့်ရမှာပဲအစိုးရကပြောခဲ့တယ်ဘုရားကိုယ်တိုင်ဝန်ခံခဲ့တယ်ငါသည်ရှေ့သွားကောင်းဆောင်ပါတဲ့ငါသည်နီးပေးလမ်းပြပြုတ်တဲ့သူပါလို့ကိုယ်တိုင်မပြောခဲ့ဘူးလားအရှိသွားကောင်းဆောင်ဆိုတာကောင်းဆောင်ကဘလို့သွားလေပေါ့နောက်ကလူတွေကခြေဝါထက်ချမလိုက်ရဘူးလားအဲကောင်းတော်ကဒီလမ်းသွားရင်နောက်လိုက်တည်းရလဲဒီလမ်းလိုက်ရတာဒီနေရာမှာရရင်နောက်လိုက်တည်းရလဲရမှာဒီလိုနေရင်နောက်လိုက်တည်းရလဲနေရမှာခေါင်းဆောင်နောက်ကိုဖြောက်ဖြောက်တန်တန်တဲတဲမှန်မှန်လိုက်ရမှာကြည့်ရမှာပေါ့ဘုန်းသားကြီးငါသိတဲ့ဒီငိမ့်တဲ့သူဒီငိမ့်တဲ့စိတ်ရှိသူဖြစ်ပါတယ်ပြန်လွှဲတဲ့စိတ်ရှိသူမဟုတ်ပါဒီလောကမှာကြောက်လန့်ကြတယ်ဆိုတာဒီဒီငိမ့်တဲ့စိတ်မရှိဘဲနဲ့စိတ်တွေလွင့်နေပြန့်နေရင်လည်းပဲတဲ့ကြောက်တတ်တယ်စိတ်မငြိမ်လည်းမဖြစ်တော့ကဲဘာလို့ကြောက်ကြောက်တာကိုယ်စိတ်ကြောက်ကိုယ်ကိုပြန်ခြောက်တာပဲငငယ်တော့ဘုန်းကြီးတို့လည်းကြောက်တာပဲမသွားရဲဘူးအမောင်နဲ့တော့လူမရှိတဲ့နေရာမသွားရဲဘူးဒါတော်တော်လေးကိုစူးစမ်းပြီးတော့ဖြောက်ဖြက်ပြရအလေးကျင်းလုံးရတဲ့တယောက်တည်းနေရအောင်နေတတ်အောင်အမျိုးမျိုးတွေးတော်ဆင်ခြင်းတခါလေကြောက်လို့ရှိရင်အဲ့ဒါဘုရားကုံနေပါသေးပွားပေါ့မေတ္တာတုတ်တွေပါသေးရုတ်ပေါ့အဲ့လိုလေးကျင်းလိုက်တဲ့အခါကျတော့ကိုယ်စိတ်ကိုယ်ကိုနားလေလာတဲ့အခါကျတော့ဟောဘာမှမဟုတ်ပါလားငါကြောက်စရာမဟုတ်တာတွေကိုကြောက်နေတာပဲငါစိတ်ကငါကိုပြန်ချောက်နေတာပဲလို့နားလေသွားရင်ကြောက်သေးလားကဲတကယ်ချောက်နေတာအပြင်ကချောက်တာလားကိုယ်စိတ်ကချောက်တာကိုယ်စိတ်ဆိုတာလည်းပဲကောင်းတဲ့စိတ်လားမကောင်းတဲ့စိတ်အဲ့မကောင်းတဲ့စိတ်တွေချောက်ကြောက်လန့်နေတာတဲ့ခန္ဓာကဌိနာမိတ်တအိတ်သာမစ္စရိယဗျာပါဒ
နော်တတိလွတ်ကင်းနေတယ်ပြင်းကြီးပြီးတော့နေတယ်လာဘတရကကိုမဲမောပြီးတော့နေတယ်မတိငိမ့်တဲ့စိတ်နဲ့နေသူသည်ကြောင်းယွန်းတုံလောက်တတ်ပါတယ်ဒီငိမ့်တဲ့စိတ်သမာဓိရှိနေသူသည်မကြောက်ပါဘူးပုံနှံကြည့်တဲ့နောက်ဆုံးတစ်ချက်ငါပြောအောင်မယ်တဲ့သိဉဏ်ခေါင်းပါပြီးတော့မိုင်မဲတွေဝေတတ်တဲ့သူလေကြောင်းယွန်းခြင်းများတယ်သိဉဏ်ခေါင်းပါမိုင်မဲတွေဝေတတ်ရင်လည်းအကြောက်တရားများတယ်ငါဘုရားရှင်ကိုရောမြတ်ကြီးသည်သိဉဏ်ခေါင်းပါ၍မိုင်မဲထုံထိုင်းသူမဟုတ်ပါသိဉဏ်လိမ္မာနဲ့ပြည့်စုံသူဖြစ်ပါတဲ့ဒါကြောင့်ငါဘုရားသည်တဲ့ဘယ်နေရာမှာနေနေတောစွန်တောင်ပြားယတ္တိသမှာနေပေမဲ့လို့ကြောင်းယွန်းခြင်းမဖြစ်ပါဘူးလူသူကင်းမဲ့တဲ့နေရာမှာနေပေမဲ့လို့ကြောင်းယွန်းခြင်းမဖြစ်ပါဘူးတိတ်ဆိတ်ငြိမ်သက်တဲ့နေရာမှာနေပေမဲ့လို့ငါမှကြောင်းလန့်ခြင်းဆိုတာမဖြစ်ပါဘူးပုံနှံကြီးတဲ့ငါကိုယ်တွေ့ပြောရမယ်ဆိုရင်တည်းငါဟိုအလောင်းတော်ဘွားတွေကကိုယ်တိုင်စမ်းသပ်ခဲ့ပြီးပြီတဲ့လက်ွယ်ညတွေလက်ွယ်ခံဤညတွေမှာငါတယောက်တည်းနေခဲ့တယ်တယောက်တည်းကြောက်เสียကောင်းတဲ့နေရာထိတ်လန့်เสียကောင်းတဲ့နေရာတွေမှာငါစမ်းသပ်ခဲ့ပြီးပြီးနေခဲ့ပြီးပြီးတဲ့အဲ့လိုနေတဲ့ခါမှာညပဲညပဲပေါ့တကယ်ကြောက်เสียကောင်းတဲ့နေရာမှာသားကောင်းနေလဲလာတာတွေ့တယ်ငှက်တွေကသက်ကိုင်းပေါ်မှာလှုပ်နေတာလဲတွေ့တယ်အသံမျိုးစုံအော်မြည်နေတာလဲငါကြုံခဲ့တယ်အဲ့ဒီခါမှာကြောက်เสียလန့်เสียတွေတော့ရောက်လာပြီကြောက်เสียလန့်เสียရင်းနဲ့တွေ့နေပြီလို့ငါစိတ်ထဲမှာဖြစ်လာတဲ့အခါမှာအဲ့ဒီကြောက်စိတ်ကိုတဲ့ငါသည်ချက်ချင်းကိုဖျောက်ခဲ့ပါလေဈဉ္ဉံသွားနေတုံးကြောက်စိတ်ပေါ်ရင်ဈဉ္ဉံသွားနေတုံးပဲအဲ့ဒီကြောက်စိတ်ကိုရအောင်ဖျောက်တယ်ငါသည်ထိုင်နေစင်းမှပေါ်လာတဲ့ကြောက်စိတ်ကိုတဲ့ထိုင်နေစင်းမှပဲပျောက်အောင်ဖျောက်တယ်ရပ်နေစင်းမှကြောက်စိတ်ပေါ်လာရင်လည်းရနေစင်မှာပဲချက်ချင်းဒီကြောင်ယွန်းတုံလုံးစိတ်ကိုငါသည်ဖျောက်ပြက်ခဲ့တယ်။ဒါဘလို့လုတ်ခဲ့သေးလို့ကြည်ဘုန်းကြီးတို့ကြောက်စိတ်ကိုဒီတိုင်းမွေးထားသိမ်းလာလားချက်ချင်းဖျောက်ပြက်လား။ကဲမွေးသားလို့ရှိရင်အဲ့ဒါကြောက်တရားဘာဖြစ်တော့ဆွေးသွား။နော်ငယ်ငယ်တည်းကကြောက်လာခဲ့လို့ရှိရင်တသက်လုံးကြောက်သွား။အဲ့တော့ဘာလို့ကြောက်တာလဲဘာဖြစ်လို့ကြောက်လဲတကယ်ကြောက်စရာဟုတ်သလားလို့သေသေးချာချာလေ့လာစီစစ်ပြီးတော့နော်တခါတလေသားကောင်းနေလာတဲ့အတန်ပေါ့ခြေတန်နေကြလို့ကြောက်တာလည်းရှိတယ်တက်ကိုင်းလေးလှုပ်သွားလို့ကြောက်တာလည်းရှိတယ်လေတိုက်လို့ကြောက်သွားမိတာမျိုးလည်းရှိတယ်ဈဉ္ဉံသွားနေတုံးကြောက်ရင်အကြောက်တရားဈဉ္ဉံသွားနေစင်းမှာပဲငါဖေရှားလိုက်တယ်တဲ့ရနေစင်းထိုင်နေစင်းအိတ်နေစင်းမှာဖြစ်ပေါ်လာတဲ့ကြောက်စိတ်ကိုလည်းပဲအဲ့ဒီထိုင်နေစင်းရနေစင်းအိတ်နေစင်းမှာပဲပယ်ဖြောက်ခဲ့ပါတယ်တဲ့ဘုံနာကြီးငါသည်တရားဓမ္မကြည်ကြံပွားများအာထုလို့အသိဉာဏ်၏ရခဲ့ပြီးပြီးပုရိအပုပ္ပေနိဝန္တနုဒ္ဓရိဉဏ်ဒိဗ္ဗစကုဉဏ်အသဝကယဉဏ်ဒီဉဏ်၏ပြည့်စုံခဲ့တဲ့သစ္စာလေးပါမြတ်တရားကိုငါသည်ပိုင်းခြားထင်ထင်သိမြင်ခဲ့တယ်သစ္စာတရားတွေလည်းသိပြီးနော်ဉာဏ်စဉ်အစဉ်စဉ်လည်းရပြီးနောက်ဆုံးကဆုံလာပြည့်ဗုဒ္ဓနေမှာတိတဲ့တိတိုက်တဲ့အသိဉာဏ်ရဲ့အထွတ်ထိပ်သဗ္ဗညုတဉာဏ်ကိုလည်းရခဲ့ပြီးပြီတဲ့ဒါကြောင့်မို့လို့ပုံနာကြီးတဲ့ငါမှราคะဒေါသ మో ဟတွေအကျဉ်းကြံမရှိအောင်ကင်းနေပါပြီကဲราคะဒေါသ మో ဟအကျဉ်းကြံမရှိအောင်ကင်းနေတဲ့သူကြောက်စိတ်ဆိုတာရှိအောင်မလားကဲအကြောက်တရားဆိုတာရှိသေးလားဒီတော့ဘာလို့ကြောက်တော့ราคะจောက်โทสะจောက်โมหะจောက်ตะเนียภิပြောมั้ยกิเลสตาရှိသူသည်จောက်ย่นเลยกิเลสตากินသူသည်ไม่จောက်หูဟုတ်ပြီเนาะชုံกုံไว้တော့ဘုန်းကြီးတို့မှတ်ချက်ချက်မှတ်ထားလိုက်กิเลสตาရှိရင်ဘာဖြစ်มั้ยကဲกิเลสตาရှိရင်ဟွာလဲจောက်ဒီဟာလဲจောက်နေရာတွေကမจောက်ဘူးล่ะกิเลสตากินတဲ့သူဘာကုန်မှจောက်เสียမရှိတော့ပါဘူးတဲ့ဒါကြောင့်မလို့ဇန်တို့သောဏိပုံနာငါသည်ဘယ်နေရာမှာပဲနေနေကြောင်းရွတ်တုံလုံးချင်းกินပါတယ်အဲ့ဒါပုံနာကြီးကသူစဉ်းစားနေတာသူစိတ်ထဲကအဲ့ဒီလိုတောစွန်တောင်ဖြားလူသူကင်းဝေးတဲ့နေရာတွေမှာ
ญาณกรมะณีเลยสร้าหาเด้ราคะโทสะริญะไม่กินดีโหลล่ะบ่เนาะเตียะไม่ยะดีโหลณีดาล่ะโหลตุสิทธิ์เนี่ยต้วยจั่นผิดต่อปุญญาจีเด้ตะโหลไม่ต้วยเนี่ยตะโหลไม่เทินเนี่ยงาพะยาศีลดีราคะโทสะโมหะริกินปี้บาบีกิเลสตาริเปบี้บาบีติ่มิ่นเตียนเนี่ยเตียะธรรมะริอกုံลงติ่มิ่นปี้บาบีเด้ဒါပေမဲ့လို့ဘာလို့အဲ့ဒီလိုနေရာမျိုးမှာနေရတာလဲဆိုရင်တဲ့မျက်မှောက်ချမ်းသာကိုခံစားနိုင်ဖို့လက်ရှိအချိန်မျက်မှောက်ကာလမျက်မှောက်ဘဝမှာချမ်းသာဒုက္ခရပြီးတော့ချမ်းချမ်းသာသာနဲ့နေရဖို့လည်းပဲလူသူကင်းဝေးဆင်းရဲတဲ့နေရာတွေမှာနေတယ်။နောက်လာနောက်သားတွေအတုယူနိုင်ဖို့ကိုလည်းပဲငါဘုရားရှင်ကိုရောမြတ်ကြီးသည်တဲ့တောစွန်တောင်ဖြာအရက်ဒီမှာနေပါလေလို့ကြောက်တရားကင်းဖို့ကြောက်ရွံ့ခြင်းမရှိဘူးဘုရားရှင်ကိုယ်တော်မြတ်ကြီးဇာနုသောဏီကိုဟောပြတော်မှသဘောပေါက်ပြီးတော့ကြည်ညိုပြီးတော့သူလည်းပဲဗုဒ္ဓဘာသာဝင်ဖြစ်တဲ့ခံယူတရဏဂုံတည်သွားတယ်ဥပတ္တကဒါရကတယောက်လေးပဲဖြစ်လာတယ်ပေါ့ဒီတော့ဒီသုတ်တံမှာဘုန်းကြီးတို့သိเสียကဘာကြောက်ကြောက်တလေဆိုတဲ့အချက်တည်တည်ထားနေရာတကလောကကြီးရာကိစ္စတွေမှာကြောက်တယ်တရားအလုံးလုံးဖို့ကြောက်တယ်နေရမသေးရမှာကိုကြောက်တယ်ဘာပဲဖြစ်ဖြစ်တွေးတော်ကြောက်နဲ့နေတဲ့အကြောင်းအချက်တွေသည်သုံးဆောင်ကပြောခဲ့တဲ့လောဘဒေါသราคะဒေါသမောဟဆိုတဲ့ကိလေသာရှိနေလို့ပဲကိလေသာကင်းဝေးနေရင်အကြောက်တရားလည်းဘာဖြစ်မလဲကင်းမှာပဲလို့နားလေသဘောပေါက်အောင်ကြင့်ကြံပွားများအားထုတ်နိုင်ပါစေကိလေသာတွေချုပ်ပြတ်ငြိမ်းပြီးတော့နိဗ္ဗာန်ကိုလည်းပဲလင်းမြန်ထုတ်ချောက်ရရောက်နိုင်ပါစေလို့ဆုတောင်းတာတရားမိကုံချုပ်ကြစို့ဗောဓိယပစ္စယောတုဤတံသောပုံညမင်္ဂလံပုံညဘဂံသူလည်းပန္တုပမောတံတုသတိဝကာနောမြတ်မြတ်သာကြီးပါရမီယဉ်ကျူးဇာနိတုသရောဇင်ကုသိုလ်ရှင်ကျွန်ုပ်တို့ဤဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမသပြံဟောကြား၍ပွားများကျင့်ကြံဗံဗံကျုကုံအထုရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးအင်ခန္ဓာစဉ်ကိုပြန်ရှင်သုခတဘူးယတံဗောရိညာဤပစ္စယဥပနိတိယမေယသဖြင့်မုတ်ချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေသတည်းဣဒံပုံညပါကိသဗုဒ္ဓဟောကြားတရားဒေသနာများဝါကိုနာဂမတပြံဟောကြား၍ပွားများကျင့်ကြံဖံပံကျုကုံအထွတ်ရသည်ကုသိုလ်ပုံညမင်္ဂလာဤဘုဘာကကိုလည်းသာဒေဝကကဗာမနေသမြဝိနည်းများစွာတတဝါနန္ဒမန္တမြတို့သည်ဒုလဘံတူရွှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တကဲ့သို့ဘီတင်းဝေစိတ်မှထုံးလျက်အိဒါယုံတွေ့တို့လို့မောကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်းသူလာတာကိုစီကိုစီလိုညီရဲ့จิตာရှင်ပြောင်းအလုံးများတူရယူကြကုန်ပြီ၍ပမောတံတူကိုစိတ်နှပြလွင်စားပြည့်ပြည့်ကကြွယ်မဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောတံတူလူပြည်တွင်မကနပြည်မှဆက်သွယ်လျက်ထဲနယ်ပြမှာချင်းလုံးမပြတဲ့ကဘာတုံအောင်တတဟုံတရားလျံမောက်ပြည်လျင်ဝမ်းမြောက်ဝမ်းသာပတ္တနာအောင်စုခါကပြုလျက်သာဓုသံအောင်လည်းမိတ်ဖြစ်အောင်ဘိသိသောလောင်းနိုင်ကြပါစေကုန်သတည်း